မင်္ဂလာပါအခရာတက်ဖြစ်ပါတယ်ကျွန်တော် vivo ကတော့တောက်လျှောက်ကိုအသစ်တွေကိုချပြပေးနေပြီဒီတစ်ခေါက်တော့ဘာမှဖြစ်မလဲကျွန်တော် vivo V29 5G တုန်းကဆိုရင်တော်တော် eye catching ဖြစ်ခဲ့ကြတယ်ဒီတစ်ခေါက်ကတော့ vivo V29 5G ရဲ့ sister version ဖြစ်တဲ့ vivo V29e 5G ရဲ့အလှည့်ပါ V29 ရဲ့တချို့ feature တွေကိုမလိုအပ်တာကြောင့်ပဲဖြစ်ဖြစ်ကျွန်တော်ဈေးနှုန်းသက်သာတဲ့ version တွေကရှာနေတာပဲဖြစ်ဖြစ် smart aura light range လိုမျိုး feature မျိုးကို10သိန်းကျပ်အောက်ဝန်းကျင်နဲ့အသုံးပြုချင်တာမျိုးပဲဖြစ်ဖြစ် vivo V29e 5G ကရွေးချယ်စရာဖုန်းတစ်လုံးဖြစ်လာနိုင်ပါတယ်ဒီနေ့ဒီဗီဒီယိုမှာတော့ကျွန်တော်က V series ရဲ့line up အသစ်ဖြစ်တဲ့ vivo V29e 5G ကို first impression လုပ်ပြီးတော့ပါဖုန်းလက်ထဲမှာစပြီးတော့ကင်လိုက်တဲ့အခါမှာပထမဆုံးခံစားမိတာက build quality တော်တော်လေးကောင်းနေဆိုတာပါပဲလက်ထဲမှာကင်ရလည်းထီထီမီမီရှိရဲ compact ဆန်ပြီးတော့ရှုပ်ရှုပ်ထွေးထွေးတွေမရှိဘူး minimalist တွေအကြိုက် design မျိုးဖြစ်တယ်သူရဲ့အလေးချိန်ကလည်းကျွန်တော်190 gram ပဲရှိရဆိုတော့လက်ထဲမှာကြာကြာကင်ထားလို့ရတယ်ဒီနောက်ဖက် cover တွေရှေ့ဘက်မှန်တွေက frame နဲ့တသားတည်းဖြစ်နေတယ်ရိုးရိုးရှင်းရှင်းလေးကိုဆွဲဆောင်မှုရှိပါတယ် design ပိုင်းမှာတော့ vivo V29e 5G ကအယောင်2ယောင်နဲ့လာတယ် forest black ရဲ့ rose gold ဆိုတဲ့အယောင်ရဲ့ပါ rose gold ဆိုတဲ့အယောင်မှာတော့သူရဲ့အနောက်ဘက်က texture ကသူရဲ့အဓိကဆွဲဆောင်မှုဖြစ်လိမ့်မယ်နောက်ဘက်ကကျွန်တော်စုပ်တန်နဲ့ခြေထားတဲ့ပုံစံမျိုးလေးတစ်မျိုးလာတယ် forest black color ကတော့ကျွန်တော်အခုကင်ထားတဲ့အယောင်မှာကျွန်တော် personal အမြင်အရတော့ဒီအယောင်2ယောင်ထဲမှာဒီ forest black ဆိုတဲ့ color လေးကိုပို့ပြီးတော့သဘောကျတယ်ဖုန်းဆိုရင်အမဲရောင်ကြိုက်တာကြောင့်လည်းပါပါလိမ့်မယ်သူရဲ့ forest black color မှာတော့အနောက်ဘက်ဒီ glass မှာငွေရောင်အမှုန်လေးတွေပါတယ်ဆိုတော့အဲ့ဒီအမှုန်လေးတွေကတော့သူရဲ့ဒီအယောင် color ကိုတွားပြီးတော့နှောက်ယှက်တင်ရမျိုးတော့မရှိဘူးဒီ forest black color ဆိုတာကတော့သူရဲ့နာမည်အတိုင်းပဲအမဲရောင်ဒါပေမဲ့သေချာကြီးလိုက်မယ်ဆိုလို့ရှိရင်အစိမ်းရောင်ပတ်တန်းတွေတော့တွေ့ရတယ်ဒီ forest black color ကိုကျွန်တော်တို့ဒီ lighting ထဲမှာထိုးပြီးတော့ဖုန်းကို angle ပြောင်းပြီးတော့ကြီးလိုက်မယ်ဆိုလို့ရှိရင်အမဲရောင်နဲ့ဒီအစိမ်းရင်းရောင်လေးတွေကတလက်စီဖြစ်နေရလို့ခံစားရတယ်သူရဲ့ရိုးရှင်းတဲ့ design နဲ့ဒီရောင်လေးကလိုက်ဖက်မှုရှိရလို့ထင်တယ်နောက်ဘက် glass ကိုတော့ matte finish အသားနဲ့ဒီနေရာမှာတော့တော်တော်လေးကန်လို့ကောင်းတယ် fluoride AG glass ဖြစ်တဲ့အတွက်လက်ရာတွေလုံးဝမထင်ဘူးကျွန်တော်သေချာကန်ကြည့်မယ်ဆိုလို့ရှိရင်နည်းနည်းလေးကြမ်းပေးထားတာကိုတွေ့ရတယ်အရှေ့ဘက်မှာတော့ camera band အရှေ့ကိုထွက်နေတယ်အဲ့ဒီအသားကလည်းကျွန်တော်နောက်ဘက် glass ကအသားတိုင်းပဲနည်းနည်းလေးကြမ်းပေးထားတာကိုတွေ့ရတယ် camera band ကတော့ကြီးလိုက်မယ်ဆိုတာနဲ့တော့ V series ရဲ့ smartphone တစ်လုံးဖြစ်ကြောင်းသိသာစေနိုင်တယ်အထဲမှာတော့ camera lens နှစ်ခုနဲ့ dual flashlight တစ်ခုနောက်ထပ်ကျွန်တော်တို့ဒီV series smartphone တွေရဲ့ trademark တစ်ခုဖြစ်လာတဲ့ smart aura light range လေးကိုထည့်ပေးထားတယ်။နောက်ဘက်ကတော့ကြီးလိုက်တာနဲ့တွေကိုဒါရိုးရိုးရှင်းရှင်းနဲ့ဆွဲဆောင်မှုရှိတာကိုခံစားရလိမ့်မယ်။ဘေးပေါင်တော့ plastic frame ကိုပဲသုံးပေးထားတယ်ဆိုပေမဲ့သူရဲ့ material ကကျွန်တော်ဒီဖုန်းစပြီးတော့ကန်ကြီးလိုက်တော့ဒီဘေးပေါင်က aluminum frame လို့ထင်တာဒါပေမဲ့စာပြန်ဖက်ကြည့်လိုက်တော့မှ plastic frame ဖြစ်နေမှသိတယ်။ဒီနေရာမှာတော့ build quality ပိုင်းလေးမဆိုးလို့ပြောလို့ရတယ်။သူရဲ့ flat frame ကိုသုံးပေးထားတာက back cover design နဲ့ light ဖက်မှုရှိရလို့ထင်တယ်။ညာဘက်ဘေးပေါင်မှာတော့ power button ရဲ့ volume up down clock လေးတွေပါမယ်။အဲ့ clock လေးတွေကနှိပ်ကြည့်လိုက်တဲ့အခါမှာမနဲ့ကြစ်ကြစ်လေးလေးဖြစ်နေတော့ခံစားရတယ်။ကျွန်တော်နှိပ်လိုက်တဲ့အခါမှာ click click ဆိုတဲ့မြည်သံလေးတွေကြားရတယ်။ဘယ်ဘက်ချမ်းမှာတော့ဘာမှမရှိဘူးကျွန်တော်ဘောင်ပြည့်ပဲ။ပေါ်ဘက်မှာတော့ဒီ secondary mic box လေးတစ်ပုဒ်ပါတယ်။အောက်ဘက်မှာတော့ speaker box ရဲ့ USB Type C ရဲ့ mic box ရဲ့နောက်ထပ်ကျွန်တော် dual SIM card ထည့်လို့ရတဲ့ SIM tray လေးပါမယ်။ 5G supportရှေ့ဘက် screen ကိုတော့ 6.67 inch ရှိတဲ့ AMOLED panel ကိုသုံးပေးထားတဲ့ 1080p resolution 120Hz display နဲ့သူရဲ့ display ကကျွန်တော်ဒီတိုင်းကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒါကောင်းတဲ့ display ဖြစ်မှန်ကိုသိသာစေတယ် color တွေလည်းမှန်တယ်အဲ့ဒီပိုင်းမှာလည်းမဆိုးဘူးနောက်ထပ်ကျွန်တော် true black အယောင်တွေအတွက်လည်းအဆင်ပြေတယ်နောက်သူရဲ့ screen က blue light အယောင်ကို short ချပေးထားရလို့သိရတယ်သူရဲ့ screen မှာနောက်ထပ်ကြိုက်တာတစ်ခုကတော့ in display fingerprint ပဲ response ကတော်တော်လေးကိုမြန်တယ် vivo V29 တော့ in display fingerprint နဲ့အတူတူလောက်ပဲဒီနေရာမှာလည်း short ထားတာမတွေ့ရအောင်ကင်မရာပိုင်းအနေနဲ့ကတော့ main camera ရဲ့အနေနဲ့64 megapixel OIS wide main camera ဒါကတော့ V27e မှာတော့သုံးခဲ့တဲ့ကင်မရာနဲ့အတူတူပဲ8 megapixel ultra wide camera ကတော့အသစ်ဖြစ်လာတဲ့ dual camera setup နဲ့ပဲဖြစ်လာတယ်ကျွန်တော်ဒီ macro camera ရဲ့ depth camera ရဲ့ထက်စာရင်အခုဒီ ultra wide camera ကပို့ပြီးတော့အသုံးဝင်တယ်လို့ခံစားရလိမ့်မယ် V27e မှာတော့ triple camera setup နဲ့လာတာဆိုပေမဲ့ကျွန်တော်အခုဒီ V29e ရဲ့ dual camera setup ကိုပို့ပြီးတော့သဘောကျမိတယ်ပုံထွက်အတွက်ကတော့ကျွန်တော်ဒီ detail ပိုင်းတွေမဆိုဘူး sharp ဖြစ်တယ်သူရဲ့ smart aura light နဲ့ပေါင်းလိုက်တဲ့အခါမှာတော့ဒီ portrait ပုံတွေအတွက်ကော landscape ပုံတွေအတွက်ကောအဆင်ပြေတာတွေ့ရတယ် OIS camera နဲ့ဒီ aura light ရဲ့ပေါင်းစပ်မှုကြောင့် vlog video တွေဖန်တီးရတဲ့အခါမှာလည်းအဆင်ပြေပါတယ် selfie camera အတွက်ကတော့50 megapixel ရှိတဲ့ auto focus wide camera ကိုသုံးပေးထားတယ်ဒီ camera ကကျွန်တော် V29 မှာတော့သုံးခဲ့တဲ့ camera နဲ့အတူတူပဲဘာမှပြောစရာမလိုဘူး V29 မှာရတဲ့ feature တွေအကုန်လုံးကိုအသုံးပြုလို့ရမယ် V29e version မှာဒီလိုမျိုး camera ကိုသုံးပေးထားတာကတော်တော်လေးကိုမိုက်တယ်လို့ပြောလို့ရတယ်
performance မိုင်းအတွက်ကတော့ Snapdragon 695 chip ကိုသုံးပေးထားတဲ့ V29e တုန်းက G99 chip နဲ့ရှင်းမယ်ဆိုရင် performance မှာပို့ပြီးတော့တိုးတက်လာတဲ့ 5G supported chip လည်းဖြစ်တဲ့ software တွေမနိုင်နိုင်ပါလေစိုးရင်စရာမရှိဘူး daily use ဘိုင်းအတွက်လည်းအဆင်ပြေတယ် game လည်းဆောလို့ရတယ်ဆိုတော့ဒီ chip သုံးထားတဲ့အပိုင်းမှာလည်းအဆင်ပြေပါတယ် RAM အနေနဲ့ကတော့ 8GB ပါမယ် 8GB extend ထပ်လုပ်လို့ရမယ် storage အနေနဲ့လည်း 256GB ထိပါတယ်ဆိုတော့ဒီနေရာမှာလည်း weight short ထားတာမျိုးမတွေ့ရပါဘူး speaker ဘိုင်းမှာတော့ down firing mono speaker ကိုပဲသုံးပေးထားတယ် vivo အနေနဲ့ဒီ V series smartphone တွေမှာကျွန်တော် stereo speaker လေးထည့်ပေးမယ်ဆိုရင်တော့ပို့ပြီးတော့ perfect ဖြစ်လာတဲ့ series တစ်ခုဖြစ်လာလိမ့်မယ်ဆိုပေမဲ့အခုထိတော့ထည့်မပေးသေးပါဘူးနောက်ပိုင်း series တွေမှာတော့ထည့်ပေးလာလိမ့်မယ်လို့မျှော်လင့်ရပါတယ် software ဘိုင်းမှာတော့သူသုံးထားတဲ့ Fantash OS သတင်ကတော့ဘာမှပြောစရာမရှိဘူးကျွန်တော် personal အမြင်ကကြိုက်တဲ့ UI နဲ့မှာပါတယ်ဘက်ထရီပိုင်းမှာတော့ 4800 mAh ရှိတဲ့ဘက်ထရီဒီပိုင်းမှာတော့တိုးတက်လာတယ်တခုသတိထားမိတာအားတော်တော်လေးခံနေဆိုတာပါပဲအဲကျွန်တော်စမ်းသုံးကြည့်ရတဲ့လောက်ကတော့အားရောတာတော်တော်လေးကြာတယ်ဒီပိုင်းမှာတော့မစိုးဘူး charging ပိုင်းနေတော့ 44W charging နဲ့အားပြန်သွင်းလို့ရမယ်သူ့အရင် series ဖြစ်တဲ့ V27e မှာတော့ 66W charging နဲ့လာတာကျွန်တော်မတိုးလာဘူးဆိုရင်တော့ပဲ 66W လောက်ပြန်ထည့်ပေးမယ်ဆိုရင်တော့ကောင်းမယ်ဒါပေမဲ့ 44W charging နဲ့ပဲလာတယ်ကျွန်တော်အနေနဲ့ first impression လုပ်ပေးခဲ့တဲ့ဖုန်းလေးကတော့ vivo ကနေပြီးတော့အသစ်ထွက်ရှိလာတဲ့ဖုန်းတစ်လုံးဖြစ်တဲ့ vivo V29e 5G ဆိုတဲ့ဖုန်းလေးပဲဖြစ်ပါတယ် V29 ကိုလည်းသဘောကျတယ်ဒါပေမဲ့တချို့ feature တွေကတော့ကိုယ့်အတွက်မလိုအပ်ဘူးဈေးနှုန်းတက်တာတဲ့အထက်ကလည်းလိုချင်တယ်ဆိုရင်တော့ vivo ရဲ့ V29e 5G ဆိုတဲ့ဖုန်းလေးကရွေးချယ်စရာဖုန်းတစ်လုံးဖြစ်လာနိုင်ပါတယ်လို့ပြောရင်းနဲ့ပဲမိတ်ဆွေတို့ဆိုရင်ရောဘယ်လိုသဘောရလဲဝယ်ချင်လားမဝယ်ချင်ဘူးလားကျွန်တော်တော့ကောင်းခံနိုင်ပါနောက်ဗီဒီယိုတစ်ခုမှတွေ့ပါမယ်